တော့ပွဲမှာဖတ်တီမောပါဖီဖူဒေါ်ဒီစကောသာဘိုတဲ့တနင်္ညာရီမေဝရလဧပလာတော်စီခိခရစီကွေဒေါ်မေဝရစီကောလတကောဒုကတာရည်နုတနွေမူသဲနေစကောနယ်လောဒေါ်ပတနင်္ညာရီပကကွာစုကမနလီဆစီပဲလီယိုဟာဆုဒုခောစုပတစီတူဒေါ်တူလလူစီခိနယ်လောဒေါ်ဖက်နေပတီဝဲတာလပွာဖာရီစီတဲ့ဖာလဆုနာကဆိုင်စုခရီနေတော့ကဆိုင်စုခရီစီဝဲတာတော့တည်တည်လေသွေးမီအိုမင်းစော်လဲရကလူရကထားပူတော့သွေးမီရဲ့ပလေဘောအနော့သာလောသူကတိညာတမစ်တာတော်ဒေါ်တမစ်တာတော်နဲ့ကမတ်တူပလေသူလောဒေါ်ဝဲတီစုစောပွဲတိုင်ပမေစောအဗရာဟခရီတာဒေါ်ပတကဲကူလပွာတကာကအစီပူနော့တော့ခော့ပါဒေါ်ဆိုင်စုခရီနေစုစောဝဲတာမီလီလောဂီလီလောသူတကဲပါဒေါ်ဘကာဒတမီတာတော်နေတော့ဝတာပဖိုခွားမီထူပလေသူတော့သူကထူပလေနော်နော်လောဒေါ်တင်နေကြတယ်ပါဝတာစီဝတာသွေးမီစီနာဇောအဗရာဟလေပါတော့မီမီဇောအဗရာဟဖိုးတော့သူနေကနာဝတာပါကဆန်နေလောဒေါ်ခုဒရာတော့တွပွဲမဘတ်တီမဘဖိဖိဒီဘကာဒလီဆောစစ်တနေညာဘကွာဆုကမောတော့တတော်တမင်တာတော့နေမဒူပလေပွဲလို့တော့ပမီမီဝတာကဆယ်စုခရီယာပလေပေါ်နေပတပပလီတာတော့တမီပါဗမနီခိုလေကဆယ်စုခရီနေမေဝတာတမင်တာတော့မေဝတာပွာတကလွဲကမာတူပလေပါလေတမင်တာတော့နေလောပိုလောကိုခလီတတမီတတော်ပါအိုးဝတာအဒီအမပတိညာဝတာလောအခုတတာတော့နကဲလပကရီပိုဒီကဆယ်စုခရီစီဝတာတူမီမီပလေနော်နော်နေတုကပါမာတလတာတော်နေလောအခေပါတမာတာတော်ကဝေါ်တာအာဘလူးအာကလောဒေါ်လေးနော်စီခန့်နေရေလေရအိုဘော်ရချုခန့်နေမစူပချုနေပိုတော့ဖတ်တီတကာဝဲမာတလရူအဝဲဟဲစုသောခါအိုတာအဝဲတာစီဝဲတာပါဥပဝဲတာဤလက်ပိုလက်ပရူခန့်နေပါဒနနဣဒောဝရလဝတိကဲတုကဲပွားဒောဝတိဣဒတကွတယနေအဝတိဟိကြီးတော်ဝတိမန်းနေလောယေတာပဟိယကြီးအမလောယနေ့တပူပါဗမနုခုနေနေနေဖဲယူလောဘရဒတဲ့ဂျိုခာနေဘရဒတဲ့တူလို့ယမခရတာနေတကိရပါပါခိုတော်ယမတလောပါလယဟိယခောပုနေတံဘရတော်ခောအော်တာအော်တာတူပါတော်ဥလောဘာသာကေမီနေဝတိစေဝတိတူမီတော်ยกเซปีอาร์ทอนเนี่ยติญญาลอบาซานะแกยนิดหลอบายนิดตปุบาบามนูโคเลเนเลนอเซกอบรอเธอร์เดตพาตูโลยาตินิลอดอตอคันเนซีวะดาเกวะดาลอดอเวติกวานานะเมวะดาปาคริโปอาอวะดาเวซีวะดาเยตเมปาคริโปบาดออคุเนดอปาคาราตานิตอคาฟาเธอร์ปะตอคารกานะเวเตวะดาดอปวยเนปาคาราตาเวเนမေဝရလကဆိုင်စုခရီတာတို့တာတော်တူလာဝဲဦးတမိပါပကရဖို့ပါသာသနာကဲနေအဝတ္တဆုဒနာတူဝဲတာလောအခုတရာတော့ပွဲမှာဖတ်တိမှုပါပြပြတယ်နာတော်ရာပွဲတာပကဲလပကရဖို့ဒီကဆိုင်စုခရီတာစီတာတဲဝဲတာတော့နေနမီးဆုနာတာတော်တော်နေတော့တာမေတာတော်နကမထုပလဲနာလောအခေဘကွာစုကမလဖနောက်ဆာတာမေတာတော်မထုပလဲပွဲလျာတမ်မီတတော်မီတမတ်တူပလေတပါပွဲဒီပါညွတော့အခေါ်ပညော့ခနဲ့ဘတ်တာဟူဒီပါတမ်မီတတော်ဒီပါနဲ့လောတော့ဘခလတမ်မီတတော်နဲ့မနည်းလဲတနည်းပါတနည်းပဖိတာမန္တာလဲတာကေတာနဲ့အိုးတာတော့တကလူကလူအမအမနဲ့ပတိညာဝတာလောပါတနနောနဲ့မေဝတာလောဝတိတိညာဝတာလဲပါစုကမာတာကိုနေတော့ဝတိခိုမန်းဝတ္တတိလပါတမေတာတော်လပါတတိလပါကဆိုင်စုခရီတာသုတာတော်လပါအခုတရာတော်အဝိအခေယီလို့ပါဝဲအာမာလီပကရိပုဒ္ဒနန္ဒရာတိတော်ပကပကနေပလနပါတမေတာတော်တာဂေတာဝါလက်ဆိုင်စုခရီတာသုလို့တော်လောင်းနေလောအခုတိတော်ပါမေဝဒကဆိုင်စုခရီပါစုနာဆိုင်စုခရီတော်ပကကုကလက်ဆာတိတော်ပါကတိနေဝဒတမေတာတော်ကဆိုင်စုခရီအပလေဘော်တော်တမေတာတော်ကထူပလေပွန်းနေပကကွာစုကမောတော်ပကကုကလက်ဆာနေလောမောရဆူပါတူကိုဒီနော်ကတဲ့နေတကယ်